မစားရိုက်ထဲရတော့အဲ့လိုမျိုးနည်းနည်းကို့အကိုတယောက်လိုပဲကျူတယောက်ဝိုင်းဆိုတာနဲ့အဲ့လိုသဘောထားပါတော့သူကလည်းဂျီကိုအဲ့လိုရှိန်နေမှာပါလားဆိုစကားပြောင်းအများကြီးတော့ပြောပေးရင်အပြီးတော့ဂျီကိုအဲ့နှာခေါင်းချင်းထိရနာကြတော့နည်းနည်းတော့အရန်ကက်ဝိုင်းလေနော်ရက်ကက်ဝိုင်းအချိန်မှာဘာဖြစ်လဲဆိုတော့ပုံမှန်ဆိုလို့ရှိရင်တော့ဘာဖြစ်ဖြစ်နည်းနည်းတော့ရှက်မှာပဲမိန်ကလေးဆိုတော့လေဒါမဲ့ကွာအဲ့မှာကိုရှက်မဲ့အချိန်မှာကိုကမရှက်ရအောင်ရှူတင်ရဲ့နောက်ကွယ်မှာအဲဒီဂျီကိုစတိုင်လေးလုပ်ပေးရတယောက်ရှိတယ်။အဲ့တယောက်ကအနောက်ကနေပြီးတော့အော်နေရောလေကိုရှက်မဲ့အစား तू ကရှက်တယ်ဆိုတော့လေကိုကပြေသွားပြီးတော့သူ့ပဲပြန်ပြီးတော့စရနေတာအဲ့လိုမျိုးပေါ့နော်ဟုတ်ဒီမျက်နှာအဲ့လိုမျိုးနည်းနည်းဟော strong ဖြစ်တဲ့ဘက်မသွားတော့လေ cute ဖြစ်တဲ့ဘက်အဲပြင်လို့ရှိရင်ကိုနဲ့လိုက်တယ်လို့ခံစားရတော့လေအဲ့လိုမျိုးလေးဆိုပို့ပြီးတော့ sport ပေးရပေါ့နော်ပို့ပြီးကြိုက်တယ်ကိုဘက်ကလည်းဟုတ်အဲမှတ်တရတော့ဘယ်အအစဆုံးကတော့ဒီ shooting ကလေကြီးလိုက်လို့ရှိလို့ရှိရင်ဘယ်လိုပြအရင်အေးနေရလို့ထင်တာပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်မအေးလူကအဲ့လိုချင်းချင်းလေးထဲမှာဒီ crew နဲ့ဟိုအယောက်60လောက်ကရရပေါ့နော်ပြတ်တိတ်ပြီးတော့ရရရအခန်းလေးအဲ့ဒါတော့မမှန်ရရပါပဲအဲဒီတော့အမှတ်တရရတော့အဓိကအဲခြီလိုက်တဲ့ဆင်းပေါ့နော်ခြီလိုက်တဲ့ဆင်းမှာကိုကဂျီအုံမြေပေါ့နော်အဲဂျီပေါင်ချင်းဘယ်တော့ပလဲဆိုတော့ဂျီကအော်100ကျော်ပဲလို့ကိုကြီးလို့ဆိုတော့100ကျော်လားအဲအရင်တော့မလေးလောက်ပါဘူးလို့ဆိုပြီးတော့အာကိုကြီးကလည်းလို့ကိုကြီးမာစိန်နေလို့ဒီဂျီခန္ဓာကိုကတော့နိုင်လောက်မှာပါဆိုပြီးတော့အဲသူကခဏခဏမာပြီးတော့လှဲ့လှဲ့နေတာလူကမူးပြီးတော့အမှခဏနားလိုက်ရတယ်လေလူကအဲ့လိုမှတ်တရရှိရပေါ့အနေနဲ့တော့စိုးရိမ်နေပေါ့နော်ကိုလည်းဘယ်လိုပြောရမလဲသူနဲ့ကလည်းရှူတင်ထားအပထမဆုံးချိန်ဆုံမှုရဲ့ဆိုတော့လေအဲပြီးတော့လည်းသူကအဲ့လိုမျိုးချီပြီးတော့သူကအဘယ်လိုပြောရမလဲလှဲ့လှဲ့နေရဆိုလေအာငါတော့သေပါပြီဆိုပြီးတော့တကယ်မှပြုတ်ကြရောမလားဒါမှမဟုတ်ဘာဖြစ်မလဲသူကလှဲ့သုံးဘက်လေးဘက်လောက်လှဲ့ရဆိုအဲအမှတ်တရပါပဲဟုတ်အဲအဲ့တော့အကိုပုံမှန်တော့ဒီဂျီတို့အဲ့ဂျီရှူရိုက်တဲ့အချိန်မှာဟိုအပေါ်အဲဆွေတာလို့ပြောတာဆွတ်ကျဲဆွတ်ကျဲဆွတ်ကျဲလေးကိုအထရိုက်တာမှချွတ်ခိုင်းတာပေါ့နော်အကိုကအဲကော်ဖီရမရှိဘူးမချွတ်ဘူးအဲတချွတ်တယ်လားချွတ်လိုက်ပါပိုပြီးစင်ပြေးပါမယ်လို့ပြောပြတာအကိုကရှက်ပြောမချွတ်တော့အဲဟာလေးနဲ့ဆိုတော့လေဘာဖြစ်အဲကြွက်သားရင်နဲ့ဆိုတော့ခတ်ပါရဲ့ဟောဂျီကတော့အဲ့လိုအဲကြွက်သားရင်ရမ်းရှိပြီးတောက်နေအဲ့လိုမျိုးအဲ့လိုမျိုးဆိုရင်တော့မကြိုက်ဘူးเนาะဒါမဲ့လေအကိုကအရင် heavy ရောမဟုတ်ဘူးသူ့ခန္ဓာကိုယ်မှာရှိတဲ့နဲ့ဒီ body structure ဆိုတော့လေကြည့်လို့ကောင်းတဲ့ထဲမှာပါပါတယ်ဟုတ်တခါကြည့်ရတယ်ဆိုတော့မကြိုက်ဘူးမကြိုက်အေးဘယ်လိုပြောမလဲစားရိုက်ထဲရတော့အဲ့လိုမျိုးနည်းနည်းကို့အကိုတယောက်လိုပဲရှူတင်ရောက်သွားပြီဆိုတာနဲ့အဲ့လိုသဘောထားပါဘောเนาะသူကလေဂျီကိုအဲ့လိုရှိန်နေမှာပါလာဆိုတော့စကားပြောင်းအများကြီးတော့ပြောပြီးရယ်အပြီးတော့ဂျီတို့အဲ့နှာခေါင်းချင်းထိရနာကြတော့နည်းနည်းတော့အရန်ကက်သွားရတယ်နော်ရက်ကက်သွားချိန်မှာဘာဖြစ်လဲဆိုတော့ပုံမှန်ဆိုလို့ရှိရင်တော့ဘာဖြစ်ဖြစ်အဲနည်းနည်းတော့ရှက်မှာပဲမိန်ကလေးဆိုတော့လေဒါမဲ့ကိုကအဲ့မှာကိုရှက်မဲ့အချိန်မှာကိုကမရှက်ရအောင်ရှူတင်ရဲ့နောက်ကွယ်မှာအဲဒီဂျီတို့စတိုင်လေးလုပ်ပေးရတယောက်ရှိတယ်အဲ့တယောက်ကအနောက်ကနေပြောအော်နေရောလေကိုရှက်မဲ့အစား तू ကရှက်တယ်ဆိုတော့လေကိုကပြေသွားပြီးသူ့ပဲပြန်ပြီးတော့စရနေတာအဲ့လိုမျိုးပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်အသေးရရနေသူပုံစံရတယ်ရချစ်ဖို့ကောင်းတယ်လေသူ့ကိုလည်း live ဆက်နေကြတချူတင်တော့ကလေဟုတ်အဲ့လိုမျိုးလေးတော့ရှိရအောင်အဲရှူတင်စတဲ့တုန်းကတော့ဂျီကိုအဲ့လိုမျိုးနည်းနည်းတော့ယင်ခုန်တာပါเนาะအဲတခါမှလည်းမတွေ့ဘူးပြီးတော့ဒီအဲ senior ကိုမှဒီနိုင်ငံချစ်တဲ့အမှုပညာထဲရှင်ထဲမှာပါဆိုတော့လေအဲယင်းနည်းတော့ယင်ခုန်တယ်ဒါပေမဲ့အဲရောက်ပြီးရှူတင်ရောက်ပြီးတဲ့အောင်ကြီးအကျင့်တစ်ခုရှိရအဲ့လိုမျိုးကိုနဲ့မတည့်ရသူဆိုလို့ရှိရင်ဒီကအဲ့လိုစပြီးမိမ့်မဆက်ရရပါတော့ခြေရတော့မဟုတ်ဘူးအဲဘယ်လိုပြောမလဲကြောက်တာပါတော့အဲ့လိုမျိုးဆိုတော့အကိုကအဲ့အောင်တည့်လို့လားမသိဘူးအဲကြီးကိုလာပြီးတော့စကားပြန်ပြောပြရင်ညီမလေးဒီကဆိုဒီလိုလုပ်ဒီကဆိုဒီလိုလုပ်ဆိုအဲ့မှာလေကစတွေ့တွေရအောင်အဲ့လိုမျိုးအရင်ခင်သွားပြီးတော့လို့ကိုရှက်မဲ့ဟာမရှက်ဖြစ်တော့အဲ့လိုမျိုးဟုတ်ဟုတ်အတဲဖို့ပါရင်အရင်စရယ်အဲ့ဆက်ပြီးတော့တွဲခွာပါတော့ပုံမှန်ဒီလိုမျိုးတွဲထားပုံမှန်တခြားသူတွေဆိုကဒိုင်းမေအော်ဒီဟာလောက်လိုက်ဒီဟာလောက်လိုက်အဲဒီညမှာဒီလိုလောက်လိုက်အဲ့လိုမဟုတ်ဘဲနဲ့သူကရှူတင်ဒီနောက်တစ်စင်းဖြစ်ကန်နေဆိုရင်သူကအမြဲဆက်နေလူဂျီတို့တယောက်တည်းမဟုတ်အဲ့လိုရှူတင်တာရှူတင်ရအဖွဲသားလိုက်ဆက်နေရဆိုတော့လေပျော့ပျော့ရွှေရွှေမဲဆိုတော့အဲ့လိုမျိုးလေးပါတော့ဟုတ်အဲ့လိုလိုက်ဆက်ပြီးတော့ဒါဟုတ်ကဲ့ခက်ခဲတော့မရှိဘူးဟုတ်တယ်ညီမအဲ့လိုအခက်ခဲမျိုးသူဒါအဲ့လိုမျိုးညီမကိုနည်းအဲဘယ်လိုပြောရမလဲ
စကားတိတ်မပြောရတော့အဲ့လိုမျိုးဒီနည်းနည်းဟိုအဲ့လိုမျိုးလေးဆိုရင်တော့နည်းနည်းသူကကြောက်ပြီးတော့တယုံမဆောင်ရဲရပြီးပါတော့အဲ့လိုမျိုးဖြစ်သွားမှာပေါ့နော်ဟုတ်ဖြစ်ပါရဲ့ဟုတ်အကုန်လုံးကလည်းအဲ့လိုမျိုးရိုထားတော့လေဖန်နီကလည်းစီဖက်ဖြုတ်လိုက်ပြီးတော့အဲ့မှာပျော်နေလိုက်လို့သိရမလားအဲ့လိုမျိုးအရန်ပျော်နေရလားလို့သိရမလားအပြန်ဖြေရှင်းမဟုတ်ပါဘူးကြောင်ညာပါကြောင်ညာမယုံကြအကုန်လုံးအရန်ပျော်နေရန်ပျော်နေဆိုပြီးတော့အဲ့လိုမျိုးပြောရတာရှိရအမှတ်တရလေးပါရတယ်ဟုတ်သူတော်တော်တဝင်တော့မတူပါဘူးเนาะသူ့မှာဖန်ကေးရအများကြီးရဆိုလို့နော်ဟိုကိုတော်ရကိုတဝင်တော့အဲအကူကတကယ်လေးစူးစမ်းရမိဘပေါ်လေးသိတတ်တယ်အမ်ပြီးတော့ဟိုခွေးလေးတိရိစ္ဆာန်လေးပေါ့เนาะပေါ်လေးသူချစ်တတ်တာဆိုတော့လေဒီလိုမျိုးအမ်တိရိစ္ဆာန်လေးပေါ်ချစ်တတ်တယ်မိဘပေါ်အဲသိတတ်တယ်ဆိုရင်ဟာရီอ่ะပေါ့เนาะအဲ့ဟာရီကြောင့်မလို့လို့ပဲအဲသူဒီလိုဒီထက်မကပို့ပြီးတော့လဲအောင်မြင်ပါပါဟုတ်အဲဓာတ်ပုံနေရာကြောက်ကြီးอ่ะအဲ့လိုဘိုလ်မျိုးကြီးတီးတန့်ကြီးဒီဟာတွက်ဒီဟာတွက်ရိုက်မယ်ဆိုပြီးတော့မရှိဘောเนาะအဲ့လိုမျိုးစိတ်ကူးပေါက်လိုက်လို့ရှိရင်အဲဒါလေးနဲ့ရိုက်လိုက်ကောင်းမလားဒါလေးရိုက်လိုက်ကောင်းမလားအဲ့လိုမျိုး collaboration လုပ်ပြီးတော့ပဲအကိုကြီးနဲ့တိုင်ပြီးတော့အကိုကြီးဒီလိုရိုက်ကြမလားဒီလိုရိုက်မလားဆိုပြီးတော့အဲ့လိုမျိုးပါပဲဘိုလ်မျိုးစီးရွက်ကြီးရောမဟုတ်ပါဘူးတိုင်မဲ့ကြီးရိုက်ထားရဲ့ဟာလေးရတယ်တိုင်အပျော်ပါပဲဟုတ်အဲအဲ့လိုရေလည်းမဟုတ်ပါဘူးဟိုလူတိုင်းကတော့သူ့လှနဲ့သူကိုစီရှိရပဲเนาะအဘော်ရီလှရပြီဘော်ရီမလှရပြီဒါကိုဖီယန်ရှိရပေါ်မူတည်ပြီးတော့ပဲရိုက်ကြပါဘောเนาะဟိုဂျီကလည်းအခုအချိန်မှာဟိုဘော်ရီရန်လှရတော့မဟုတ်ပါဘူးဟိုစားလိုက်တောက်လိုက်ဆိုတော့လေဘိုက်ပူတာတော့ပါလူတိုင်းကတော့ဒီလှရတဲ့အချိန်ရှိလို့မလှရတဲ့အချိန်လည်းရှိပါဘောเนาะအဲ့အချိန်မှာမှကိုရဲ့ကိုဖီယန်ပေါ်မူတည်ပြီးတော့ပဲအဲကိုဘယ်လိုရရမလဲကိုဝါနီရဆိုရှင်ဝါနီရလျှောက်ဘယ်လိုမျိုးဝေးလို့ရှင်ပူကိုနဲ့ပူပြီးတော့လိုက်လဲဆိုအဲ့လိုမျိုးလေးပဲရွေးပြီးတော့ရိုက်ဖြစ်တာများပါတယ်ဟုတ်